နှင့်ဒုက္ခရဲ့အကြောင်းဟာဆွဲလန်းမှုဖြစ်သည်ဆိုတဲ့အမှန်တရားကိုသဘောပေါက်ခြင်းလှပတဲ့ရုပ်လေးတွေကိုမြင်ခြင်းလို့နဝင်ချိုတဲ့အတန်လေးတွေကိုကြားခြင်းလို့တင်းကျူသောအနံ့လေးတွေကိုနမ်းရှုခြင်းလို့ချုံမြသောအရသာလေးတွေကိုမြည်ဆန်းခြင်းလို့နူးညံ့သောခန္ဓာကိုယ်တွေးထိမှုလေးတွေကိုတွေးခြင်းလို့ချမ်းသာသောစိတ်ကူးလေးတွေကိုစဉ်းစားခြင်းလို့ဒီငါးချက်ကိုကာမဂုဏ်လို့ခေါ်ပါတယ်ဒီငါးချက်ကိုလိုခြင်းလို့ဒီဘဝမှာလည်းဆင်းရဲနေရပါတယ်တည်ဆုံးသွားပြီးရင်လည်းဆင်းရဲမှာပါနောက်ဘဝမှာခန္ဓာတွေရပြီးမွေးအိုနာတိရာတွေကိုထပ်မံခံစားနေရပါတယ်ဒီလိုချင်းချင်းတွေကြောင့်ဦးဇင်းတို့ကအကုသိုလ်တွေပြုမိပြီးဘဝတွေထပ်တိုးပွားပါတယ်။ကိုကိုကိုရောသူတစ်ပါးကိုရောဆင်းရဲမှုဖြစ်စေမိပါတယ်။ယာရုယချင်းလို့လည်းပြောကြတယ်။သူတစ်ပါးကိုစကားနားထောင်စေခြင်းလို့ဒုံနဲ့ရိုက်ကြပါတယ်။သူတစ်ပါးထံမှာအစားအစာမရလို့ခိုးမိပါတယ်။အဲ့ဒါလဲဆင်းရဲမှုရဲ့အကြောင်းဆွဲလန်းမှုဥပမာလေးတွေဖြစ်ပါတယ်။